ပရိသတ်များခင်ဗျာခုဆိုလို့ရှိရင်တော့6နိုင်နဲ့10မိနစ်ရှိပါပြီကျွန်တော်တို့အခုချိန်လေးမှာတော့ဒါခုနပြောရတဲ့အတိုင်းပဲ live ပေါ့နော်ဘဝဆိုရဲကန္နာလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီနေ့ဒီကန္နာလေးတို့ကဒါကျွန်တော်ဖိတ်ခေါ်ထားတာတော့ဒါမြန်မာစကော့တလန် 2019 မှာလဲဝင်ရောက်ပြီးတော့ရှင်ပြိုင်ခဲ့တယ်ပြီးတော့ဒါမြန်မာနိုင်ငံမတန်ဆွမ်းရီကူးချန်ပီယံတယောက်လည်းဖြစ်တယ်ကိုအောင်ငိမ့်ဦးကိုဖိတ်ခေါ်လို့ထားပါပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါအဲ့တော့ကိုအောင်ငိမ့်ဦးနဲ့အတူတူအန်တီမတ်ချိုမင်္ဂလာပါရှင်မင်္ဂလာပါမင်္ဂလာပါဒီလေမင်္ဂလာပါခင်ဗျာဟုတ်ကဲ့ဗျာเนาะဒီနေ့ကတော့ဒါကျွန်တော်တို့ဒါ anti ရောဒါကောင်ညင်းဦးရောပြောတာသူရဲ့ညီမလေးရောဗောနော်အလုံးပါလာတယ်ကျွန်တော်တို့ဒါ Facebook ကလည်းထိုက်ရိုက်ဒါပြသနေပါတယ်ခင်ဗျာဟုတ်ကဲ့အဲ့တော့အခုဇန်နီယာရောဗောနော်ဒါဇန်နီယာဆိုလို့ရှိရင်အဲကောင်ညင်းဦးကဟိုရင်တော့လည်းမန်လီယာဖာမှာအင်တာဗျူးခေါ်ဘူးလေမြန်မာစကော့တိန်လန်မှာအကိုအင်ဒီညာကဗောနော်ပြိသက်တော်တော်အားပေးမှုရခဲ့တယ်အဲ့မှာဆိုလို့ရှိရင်လေဟို judge တွေဗောနော် judge တွေဖြစ်တဲ့မခိုင်လေးတို့ပြီးတော့ anti mo တို့ကိုဟိုဥတီတို့ဆရာဥတီတို့ဗောနော်အကုန်လုံးပဲအားလုံးကအကိုတောင်းတဖျားနဲ့အားပေးကြရဲပြီးတော့အဲ့မှာလေစကားလေးကြားလိုက်တယ်အကိုကဒါမေမေကိုတွေ့ချင်လို့ပေါ့နော်ဒီမှာဝင်ပြိုင်နေဆိုတော့အခုမေမေနဲ့ပြန်ဆောင်ရပြီမေမေနဲ့ပြန်ဆောင်ရပြီဆိုတော့ပထမဆုံးဆုံတွေ့မှုအနေနဲ့ရောတာမီးနှစ်ယောက်ပေါ့နော်အဲပထမဆုံးတွေ့ရဲ့အချိန်မှာဖြစ်ခဲ့တဲ့အကြောင်းလေးပေါ့နည်းလောက်ပြန်ပြောပြပါလားရှင့်ဟုတ်ကဲ့ဗျာဟုတ် TV မှာလွှင့်တာဟုတ်ကဲ့ TV နဲ့လွှင့်တော့ခါကျတော့ကျွန်မက TV မရှိဘူး TV မရှိတဲ့ခါကျတော့ကျွန်မပဲပြုတ်ထွက်ရောင်းတဲ့ခါကျတော့ကျွန်မရဲ့ဘယ်လိုခေါ်မလို့အမဆိုလည်းမမားဘူးဟိုဘာလဲအင်းနီနာချင်းဆိုလည်းမမားဘူးပဲပြုတ်ရောင်းမိထွက်တဲ့ခါကျမချိုရေးတဲ့လားအုံးနဲ့ဒီမားတဲ့နင်သားလေးတင်းကြတယ်ဆိုကျမဘယ်ကတသားအုံးလို့ဆိုဟွာတဲ့အဲ့ကောင်လေးကပြောသွားတာတဲ့မုံရွာလို့ပြောတယ်တဲ့သူ့ဖေကလှမြင့်သူ့အမေကမချိုလို့ပြောတယ်ဆိုကျမပြန်စဉ်းစားနောက်ကြတော့သူကတဲ့ပြောသွားသေးတယ်တဲ့မော်ဘာလဲမော်ပြီးတိုက်ကြီးဒေတဲ့အနီးလို့ပြောသွားတယ်ဆိုအဲ့မမကျမဒိုင်းဆိုတိသွားတဲ့အချိန်မှာကျမသားလေးဆိုပြီးတော့ကျမကဖုန်းလည်းမလုပ်တတ်ဘူး။ဟုတ်။ဖုန်းလည်းမလုပ်တတ်တဲ့အချိန်မှာကျတော့သူများရှိမှသွားပြီးတော့ပြောပြီးတော့သူတို့ကနေတော့စာနဲ့ရေးတာပေါ့ရေးရေးပြီးတင်တယ်။ပထမဦးဆုံးတင်တဲ့ဟာတွေကမရဘူး။နောက်ထပ်တင်တဲ့ဟာကျမသူရှိကိုဒိုင်းဆိုရောက်သွား။ရောက်သွားတဲ့အခါကျတော့ဖုန်းလာတယ်။ဟုတ်ကဲ့။ဖုန်းလာတော့ကအဲ့အင်ကမာကြီးကမဆိုးမိုးထွေးတဲ့သူကကျမကိုစပိန်နဲ့လာပြေးခေါ်တယ်။မချူရေးမချူရေးဆိုရှင်းလို့မဘာတော့ဆိုဟဲ့တဲ့နင်သားရှီကဖုန်းလာတယ်ဆိုသူတို့လာလဲဝင်းတာကိုကလည်းဝင်းတာပြီးပြေးတာပြေးတယ်ပြေးရောဟိုလည်းရောက်ကောဒါရေးတယ်ဆိုဗျားတဲ့ဆိုအမေကိုမှတ်မိတာဆိုသူစဝေးစဘာဖြစ်နေအားနဲ့ကျမမေးအမေတို့နေခဲ့တဲ့နေရာကိုပြောပြမယ်လို့ဆိုဖုန်းကြီးကြောင့်ယထာလန်ဖုန်းကြီးကြောင့်အနီးလို့ဆိုဟုတ်လားဆိုဟုတ်တယ်တဲ့အဲ့ဒါဆိုရင်တော့အတော်လေးနဲ့အတော်လေးကိုသိလာဆိုအမေပြောတယ်ဆိုကျမပြောလိုက်တယ်မိလိမ့်မိစိတ်လောင်ငွေဆိုဟုတ်တယ်အမေတဲ့ဆိုအဲ့ဒီမှာပြောပြီးတော့ငိုကြပါလေ။ဟုတ်အဲ့တော့လေဟိုအိနီနာစစ်နေရရောဒီအန်တီမက်ချိုရဲ့အာဒီဘောနော်အန်တီမက်ချိုမှာဒီကွဲကွာနေတဲ့သားသမီးရေးရှိရဲဆိုတာလေသူကလည်းအနေကမော်ဘီမနေရကြပြီလားအဲ့ဒါကြောင့်မသိနေကြတာမော်ဘီမနေရကြပြီ။ဩမော်ဘီဇာတိပဲကျမ။ဩဟုတ်ကဲ့ကြည့်ရသူက TV ကြည့်ရင်းထဲမှာတီဝါထင်တယ်နော်သူအကြောင်းတိုက်ဆိုင်ပြီးတော့အနည်းကိုလာသူနာမည်တွေပါလေတိချကြားလိုက်ပြီးတော့နော်ကျမကကိုကပြောထားတာသူတို့မှလည်းရှိရတယ်ကျမညာမှာတမီးတယောက်ตา2ယောက်ထားခဲ့တယ်ဟုတ်ကဲ့အဲ့လိုပြောထားတယ်ဒါမဲ့ตาတွေကိုကြတော့တိတ်ပြီးတော့ဟွာမဖြစ်ဘူးပေါ့နော်တမီးနာမည်ကိုပဲမှတ်မိတယ်ပေါ့တမီးနာမည်ကမင်းမသိနေတာဟုတ်အန်တီကဟိုလေဟုတ်တယ်အရန်စိတ်လှုပ်ရှားတဲ့ဟိုအင်တာဗျူးမှာဆိုလို့ရှင်လဲသူတခါတည်းညအဲနှလုံးပေါ့နော်နှလုံးအဲ့လိုစိတ်လှုပ်ရှားပြီတော့နော်အဲ့လိုမျိုးအမောဖောက်တာတွေပါဖြစ်သွားဟုတ်ကဲ့အန်ဒီဟုတ်စိတ်ထဲမှာနော်အဲ့တော့အခုဆိုလို့ရှင်ဒါအန်ဒီချစ်တဲ့ဒါနော်မိသားစုတွေနဲ့လည်းပြန်တွေ့ရပြီအဲ့တော့အခုရှင်အန်ဒီကိုခဏလေးပေးနာလိုက်မယ်ကိုအောင်ငင်းကမမေကိုဒါအရေးတကြီးကြီးနဲ့သူစိတ်ပူနေတယ်အန်ဒီဟိုနည်းနည်းလေးစိတ်လှုပ်ရှားပြီတော့လေနော်မောပါတော့အဲ့တော့ကိုအောင်ငင်းရှင်အခုအနေနဲ့ဆိုလို့ရှင်ရောအခုနှစ်ရှည်လာများပေါ့နော်ဆယ်စုနှစ်သုံးခုစာလောက်ရှာခဲ့ရတယ်မမေနဲ့ပြန်တွေ့ပြီးရဲ့အချိန်မှာပေါ့နော်ဟိုဖိထားတယ်ပြန်တွေ့ပြီးရဲ့အချိန်မှာဒါအခုအနေနဲ့မမေကိုပြောချင်တဲ့စကားတွေပေါ့အခုရပ်ပိုင်းရလဲအင်တာဗျူးတွေထောက်လျှောက်ဖြစ်ရတယ်အဲ့တော့မမေနဲ့ကလည်းဇနီးရစိတ်တော့အရင်လေးသေချာအောင်တွေ့ပြီးရဲ့လားတာမီးနဲ့အချိန်ရောပေးပြီးတော့သေချာတွေ့ပြီးရဲ့လားဟင်အကိုဟုတ်တွေ့တော့တိရောဒီပါလေဒါပေမဲ့ဘယ်လိုပြောရမလဲဆိုတော့အဲ့လိုအပြင်းဖြေလေးရှိရင်ဒါပေမဲ့တာမီးနေရာကိုစတွေ့ခဲ့တဲ့နေရာသာပြီးဟောပေါ့နှစ်ယောက်သားစကားပြောပြောနဲ့ဟိုအမေကတော့ညီမနဲ့တူရဲအဲ့ဒါလေကျွန်တော်တော့ဖျားခံမှာဟုတ်ကဲ့စကားပြောပြောနဲ့အဲ့တော့ကျွန်တော်ဘယ်လိုဖြစ်လဲဆိုတော့
မပေါ့ဟိုမနေ့၄နာရီမတင်းလောက်ထိကျွန်တော်တို့စကားပြောသွားတယ်အဲ့မှာဟောမေးလို့မိုးလင်းတော့မယ်လို့ဒါလည်းတေးသေးမို့အိမ်မယ်နောက်ကကြတတ်တိုက်လာမှာလို့အင်တာဗျူးတွေပါလေရှိရနောက်ရှက်ကောက်ကနေတသိန်းပေါ့ဟိုကကျွန်တော်တို့ထမင်းဖိတ်ကြည့်ရလဲရှိရနောက်ရတော့ဒီအမေကိုလည်းတောက်လျှောက်တဲ့သူတွေရှိတာပေါ့နောက်မမြင်ဘူးတဲ့သူတွေအများကြီးတွေ့ရတော့ကျတော့နောက်ပီတိဖြစ်တယ်နောက်ကျတော့သူတို့ကိုဟိုလိုမျိုးပါတော့စားဖို့တောက်ဖို့ကျွန်တော်တို့သုံးဆောင်မှုတွေတောက်ဝယ်ပေးတယ်အမလက်ဖက်နဲ့ဧကန်နဲ့နောက်အေးနဲ့ဧကန်နဲ့နောက်ပြီးကြတော့ဒီရကောက်ကဟိုလူငယ်လူသူနောက်ကျတော့လူကြီးတွေကိုအကုန်လာလေနောက်ကျတော့အပိဒကပြောတယ်အဲ့လိုကြီးလောက်ကြတော့တော်တော်လေးအားရှိပါတယ်ဟုတ်ကဲ့အဲ့လိုပေါ့ဟုတ်ကဲ့ဗျာနော်အဲ့တော့ဒါကျွန်တော်တို့ကပထမတစ်ခါလဲကိုအောင်ညူးနဲ့အင်တာဗျူးလေးလုပ်ခဲ့ဘူးတယ်ပေါ့နော်အရင်တော့တီးပီးသားတွေလည်းရှိရယ်ပေါ့အဲ့တော့မတီးသေးတဲ့သူတွေအတွက်လဲကိုအောင်ညူးအကြောင်းလေးကိုကျွန်တော်နည်းနည်းတော့ပြန်ပြီးတော့မေးချင်တယ်ပေါ့နော်ဒီလိုမျိုးဒီမတန်ဆွမ်းဖြစ်သွားတဲ့အကြောင်းလေးပေါ့နော်အဲ့အကြောင်းလေးနည်းနည်းတော့ပြန်ပြီးတော့ပြောပြရအောင်လားပေါ့ဆိုအချို့ပြိတ္တတော်များလည်းမတိကြသေးဘူးလေအဲ့အကြောင်းလေးနည်းနည်းတော့ပြိတ္တတွေပြန်ပြောပြရအောင်လားဗျာဟုတ်ဟုတ်ကျွန်တော်မုံရွာနေအဖေရိုက်လူထွက်ခဲ့တယ်ထွက်ပြေးခဲ့တာပေါ့ထွက်ပြေးခဲ့တော့အဖေရဲ့နေဖက်မှုထန်နေလည်းမခံနိုင်တော့ကြတော့ဟိုပြေးမိပြေးရပြေးနေဒီမန်လေးဘက်ကိုရောက်လာတယ်မန်လေးမြစိမှာဟိုကျောသွန်းမှာပေါ့ကျွန်တော်နေထိုင်ခဲ့တယ်ဟုတ်ကဲ့အဲ့ဒီမှာကျွန်တော်လည်းဟိုလိုမျိုးကလေးဆိုတော့လုံးမစားတတ်ဘူးဟုတ်ကဲ့တော့သူများဟိုလိုမျိုးပြောရမယ်ဆိုရင်ပေါ့ထမင်းတနေစားဖို့လည်းလှီပေါ်မှာလိုက်လူခံတာပေါ့လူခံတော့သူတို့ကတနာပေးတယ်အဲ့ဒါညစားတော့ပြီးတော့တနည်းနည်းလောက်ကြာတော့ကြတော့အဲ့ဒီကလူတွေကမကြည့်ရတော့မင်းမိဘမဲ့ကြောင့်မနေကျင်သလားတဲ့အဲ့နဲ့ကျွန်တော်ကမိဘမဲ့ကြောင့်နေကျင်တယ်လို့ဒါမှမဟုတ်ကျွန်တော်စာမတက်ဘူးလေလို့ဒီအဲ့ဒီမှာစာတွေလည်းတင်မိတယ်တဲ့။နောက်ကျတော့ဟိုလိုမင်းတိုးတဲ့ရတိုးတဲ့ကြောင့်နေလည်းရှိရယ်လိမ္မာရေးကြရှိအောင်တင်မိတယ်။အာမင်းသွားကျင်တာဟုတ်သွားမယ်လို့အချင်းရသွားရောကျွန်တော်ဖောင်တော်ဘုံကြီးကြောင့်ပို့ပေးတယ်။အမဘုံဘုံကြီးဆိုရင်အသက်တော့အဲ့လိုမရှိသေးဘူးပေါ့။ဟိုအခုကျတော့အသက်တော်တော်ဟိုကြီးသွားပြီပေါ့နော်။ဟိုဘုံဘုံကြီးကဦးနာရကနဲ့ဦးသောတိကပါ။โอเคแล้วทีนี้เจ้าไอ้นี่มาทิ้งได้มั้ยอ๋อสอดชอบไปบาดแล้วพอพ่อวินีโหเชยออกอ่ะเอญาเอญาบาดโอเคไอ้นี่มาบ่ตะพี้บิเนี่ยโหมีบ้านแม่จองสะตวยไปไล่ดอมีบ้านแม่จองลาขอเลยลาขอเยโหแล้วเหรอตรัวอตาหิ้นบาญาเนี่ยทมิ้นเนี่ยอกลงปี้ตรงไปเลยโอเคเจ้าก็ท้ายจောက်ตัวบลูจောက်ตัวเลยตัวอ๋อดูพี่มีนี่ပြောเลยลูกตรัวกုံกู้ไปแล้วตะเพตายองซามานี่มาลูกอันอันเนี่ยทมิ้นไม่ท้าวงูนี่งูนี่อยู่จะอ่านเนี่ยโหอภิธุဆိုတော့ကရင်ဟိုဝဘီရှင်မှာကျွန်တော်ထမင်းချက်တဲ့ဗေဒူးပေါ့သူကမြင်ဟိုသူလစ်တာเนี่ยကျွန်တော်ထွက်ပြေးတာထွက်ပြေးတော့အဲ့လိုပြေးရမလားဆိုလိုက်ခေါ်ပြီးတော့မှရော့တယ်ထမင်းစားတယ်မင်းဟိုလည်းဟိုဟာလောက်တာမဟုတ်ဘူးတဲ့ငါတို့မြစ်တာတရားမစော်ပါမနေစားပါလေအားနဲ့ဒါအကြောင်းလို့မစားဘူးမစားကြဘူးဒါမဲ့ဗေဒူးကအခုနေသားကြတော့မှဗေဒူးကဒါချက်သွားမလို့ရသူကမတရားလုပ်တာမဟုတ်လေသွန်သင်နေတော့လိမ္မာကြီးချက်ရှင်အောင်လုပ်ပေးတယ်အခုအားကြောင့်သူတို့ကျေးဇူးတွေကြောင်းကျွန်တော်လည်းကြီးပြင်းလာခဲ့နောက်ကျတော့ဘုံဘုံကြီးအခုနောက်ဆုံးကျွန်တော်ကပဲချင်းပြန်ရောက်တော့လဲဆိုတော့အဟောဒီလက်ပြည့်ကြီးမှာပြန်ရောက်သွားတာဘုံဘုံကြီးပြောအဲ့တော့ဒီလေအဲ့မတန်ဆွမ်းဖြစ်သွားတဲ့အကြောင်းလေးရောဘလို့ကိစ္စကြောင့်ဖြစ်သွားတယ်ဘယ်အသက်ရွယ်လောက်ကလဲပေါ့နော်ပြီးတော့ဟုတ်ကဲ့ကျွန်တော်73နှစ်သားနဲ့4နှစ်နီးပါးလောက်ပေါ့ဟုတ်အဲ့ချိန်ကကျွန်တော်9မြားနေအချိန်ဟုတ်ကဲ့တော်တော့လည်းလုံးလုံးကျွန်တော်ငားများနေအဲ့ချိန်မှာကျွန်တော်တက်တဲ့ငားကလို့ဟိုကျွန်တော်ရအမြဲတမ်းနှစ်တွဲရအဲ့ဒါကိုရောင်းလို့ကြတော့1000 1500 2000 2500 3000အများဆုံးပေါ့ဟုတ်အဲ့လောက်ရတဲ့ကြဟိုလိုမျိုးကျွန်တော်စဉ်းစားလိုက်တယ်ဟောလို့ငားတက်တဲ့အသက်ပေါင်းကနည်းဘူးလို့မဖြစ်ဘူးလို့ငားနောင်ဘဝဆိုရင်ပြန်ပြေးဆက်ရမှာအများကြီးပဲအားနဲ့မလုပ်တော့ဘူးဆိုရင်ကျွန်တော်ဘူဓာကြီးမှသွားနေလိုက်တယ်နေလိုက်တော့အော်ဘီရှင်ရဆီယာမာကြီးတော်နီချွေးသွားသူကရန်ကုန်လာပြီးအစည်းအဝေးလာလုပ်တယ်အစည်းအဝေးလာလုပ်ဖို့အတွက်အမန်လေးဘူးတော်မြတ်ကြားလာသေးတယ်ဟုတ်အဲ့ဒါနဲ့ကျွန်တော်နဲ့တွေ့တယ်ဟောတားတယ်မပြန်သေးဘူးဟောတားတယ်အเจ้าမပြန်နဲ့ဟုတ်ကဲ့မမီးလို့တားအเจ้าမပြန်ဘူးလို့အဲ့ဒါနဲ့နောက်ခါကျတော့မမီးကရန်ကုန်မှာတရက်နှစ်ရက်လောက်နေပြီးအစည်းအဝေးလုပ်ပြီးပြန်လာတော့ကျွန်တော်မပြန်သေးဘူးအဲ့ဒါနဲ့ကျွန်တော်ကြားမှာကြားဆိုင်လို့သွားတော့ရအနီးလိုကျွန်တော်ကျေးဇူးပြုရေပူးလေးပေးလို့ရမလားသူရေသမူးလေးပေးလို့ရမလားသူကျွန်တော်တောင်းလိုက်ဟုတ်ကဲ့အဲအချိန်မှာမမရလည်းမသိဘူးလက်မကြည့်ဘူးရော့ယူသွားအာနဲ့ဟားတဲ့တားတဲ့အเจ้าမပြန်ဘူးလားတဲ့တားပြန်မလို့ဒီနေ့လာခဲ့ပါမယ်မမီးလို့အဲ့လိုပြောရင်းနဲ့နောက်နေ့မနေ့ကျရင်ကျွန်တော်ကအเจ้าသွားဖို့အတွက်လုပ်တယ်လုပ်တဲ့ကြတော့ယထာက
ီလုံးတွဲကြီးဆိုတော့ခိုင်းနေရဘာမှမရှိဘူးတီလုံးတွဲဆိုတော့ဟိုလိုမို့လေအမဲလုံးကြီးမြင်ဘူးလေရန်ကုန်စာဖို့ပါညာဟုတ်ကဲ့ဟုတ်ကဲ့အဲအဲ့လိုဟာကြီးပေါ့အဲ့ချိန်မှာကျွန်တော်ကပလက်ဖောင်းပေါ်မှာပြေးနေရပြေးနေတော့တငယ်ချင်းတယောက်ကကျွန်တော်လိုပဲလေလွန့်နေရပေါ့အဲဟိုမှာပူထားမှာဟုတ်ကဲ့သူကအဲယထားပေါ်မှာထိုင်ပြီးသားထိုင်ပြီးသားကျွန်တော်ကအရှိရတွဲဒီမှာယထာအနေနဲ့ဟိုလိုမျိုးနောက်ကျသွားကျွန်တော်လိုက်တာအဲ့ဒါနဲ့ကျွန်တော်အဟိုတီလုံးတွဲမှာမဘယ်လိုတက်ရင်ကောင်းမလဲပေါ့ဒီလိုဘောင်းပေါ်မှာစဉ်းစားနေပြေးနေအဲ့ဒါနဲ့တငယ်ချင်းတယောက်ကမင်းလိုက်မလို့လားတဲ့အေးလို့လိုက်ရင်ကောင်းမလားအဲ့ဒါနဲ့နောက်ခါကျကျွန်တော်ပြေးထပ်ပြေးနေတငယ်ချင်းနဲ့မင်းလိုက်မလို့လားအေးလိုက်မလို့ပဲလို့အဲ့ဒါနဲ့နောက်ခါကျကျွန်တော်ဘာလဲမသိဝင်ပူးလိုက်တော့ရိတ်ရှူသူကဟုံးငင်းနေဖြစ်သွားဟုတ်ကဲ့တဝေးတော်ဖြစ်သွားရောဟိုထပ်မိတဲ့အချိန်သူကတိကျဖြစ်သွားဟိုလိုက်မလားဆိုကသူငိမ့်တော့ငိမ့်တော့ဟိုလက်မထင်ပြီးတော့ရင်ဘက်ကအင်းသွဲလိုက်တာသူကသီလုံးတွဲဆိုကိုင်းတယ်ဘာမှမရှိတော့ချော်သွားတာချော်သွားနှစ်ဖူးနဲ့ရိုက်တယ်နောက်ကတွဲကဟိုစက်ထားတဲ့တွဲပေါင်နဲ့ခေါင်းနောက်စီးနဲ့ရိုက်တယ်နောက်အရှိဟာနဲ့ပြန်ပြီးတော့နှစ်ဖူးနဲ့ပြန်ရိုက်ပြီးအောက်ထဲကိုဇောက်ထိုးကြီးဟိုလိုမျိုးမှောက်ရကျသွားဟိုတွဲကြတယ်ကိုကျသွားဘယ်ဘက်ကဂျင်းငင်းနဲ့ပြတ်ထွက်သွားပြတ်ထွက်သွားတော့ကျွန်တော်ဘလို့မှလည်းမရှိဟောလက်ကြီးကဘလို့တုံးအုံနေနေကြီးဖြစ်နေတယ်ကြီးလိုက်တော့လက်ကပြတ်နေဟာနဲ့ဟောလူကြီးကြီးပြောတယ်လို့ဒီလက်ကသွေးပူနေတော့ပြန်ဆက်လို့ရတယ်အဲ့ချိန်မှာကျွန်တော်သွေးပူနေတော့ပြန်ကောက်မလို့လောကြီးလက်ကိုအပေါ်ကြွလိုက်တာလက်ဖွားကိုအကုန်လုံးဗရိတ်ချုံနေအကုန်လုံးညှိပြီးအကုန်ဖောက်ထွက်သွားအကုန်လုံးတသားကြီးကျိုးသွားကျိုးသွားကြတော့ဒီဘက်ကခြေတော့ကလည်းကြောင်းလန်နဲ့ဟိုလိုမျိုးဆန့်လိုက်တယ်ဟိုလိုမျိုးကြွတယ်လို့ဖြစ်သွားရထားတန်လန်းမတင်သွားတင်သွားခြေသေးကွန်းတော့ပြတ်ထွက်သွားပြတ်ထွက်သွားသူကအရင်လောက်ကနေဖြတ်လိုက်တယ်အဲ့ချိန်မှာဟောတို့ငါဘွားသုံးသွားပြီလို့ငါတီခံလိုက်တာကောင်းမယ်ဆိုပြီးတော့နောက်ပရိတ်ချွင်ကြီးလာနေတဲ့အချိန်မှာကျွန်တော်အတိုင်းကလေသိမ့်ပြလေလေသိမ့်ပြတော့ဟောမဖြစ်သေးဘူးငါကမှုကုသလုပ်ဖို့တရားတန်ခတ်တာပဲလို့အဲ့လိုပြန်တွက်လိုက်အချိန်မှာပရိတ်ကရောက်ခဏနေဒီလိုလွယ်ကတိလေးလွတ်သွားဟုတ်အဲ့ချိန်မှာကျွန်တော်အေးလို့ငါအားခဲဦးမှာပဲဆိုပြီးတော့အဲ့လိုနေလိုက်တယ်နေပြီးတော့အကုန်ယထာသုံးတဲ့ဒီလက်ကခံနေရတာညီညီနဲ့ညီနဲ့ဗိန်လုံးတစ်ခုနဲ့တစ်ခုသွားသွားညီ။နောက်ကျဟိုပြက်နေရဲ့လက်ကိုလည်းလှမ်းကြည့်တော့သူ့မရှောက်တော့အကုန်လုံးကညူပုတ်တော့။အဲ့ချိန်မှာကျွန်တော်လက်တရထွက်နေရသူ့ရအကုန်လုံးအာပြီးတော့ခေါင်းမှာသွေးကြေးဖြစ်သွား။နောက်သူကလည်းမျက်လုံးမှာသွေးတွေဘလုံးမမရှိတော့မျက်ကြည်လောက်မရှိတော့အဖြူကြီးဖြစ်ပြီးစိုက်ပြီးအော်တယ်မှာ။အားရတားနေသွား။အဲ့ချိန်မှာကျွန်တော်သိပြီဆိုရအကုန်လုံးကအန်ဟောတကြီးနဲ့ကြည့်တယ်။အဲ့ဒါနဲ့ကျွန်တော်လည်းမထနိုင်တာနဲ့မေးမေးရောနည်းနည်းထောင်းလာ။အားတင်းပြီးတော့အော်ကိုကြီးတို့မာကြီးတို့လေကျွန်တော်ကျေးဇူးပေးသေအောင်ပို့ပေးလို့ရမှာလားဆိုရသူတို့လှမ်းပြီးတော့အကူကြီးတောင်းတာအကုံကလည်းအန်အားတကြီးနဲ့စက္ကန့်60လောက်တော့ကြာမယ်ဟုတ်ကဲ့မလုပ်ဘူးကြည့်နေနောက်ပိုင်းကျတော့တတိလေလာပြီးတော့ဩသူတို့လည်းခဏလေးခဏလေးညိုတည့်ရဆိုခဏလေးခဏလေးတဲ့ဟိုပေါ့သူကတွန်းလဲတွေဘာတွေဟိုလိုကုံနေပါတင်နေဟာလေအဲ့တော့ယူလိုက်အောင်မဲတဲ့အားနဲ့ပြေးပြီးယူလိုက်ချင်မှာဟိုကျွန်တော်အကုံလုံးမှားတင်နေတော့လက်ပြတ်တွေမှားတင်တော့အော်ဒီဘက်တွဲလောင်းဖြစ်နေတဲ့ဟာရတင်းနောက်ကျတော့အဟိုယထာတန်လမ်းဘက်ကနေဖြတ်ပြတ်မဲ့အချိန်မှာယထာတန်နဲ့တောင်းတဲ့ဒိန်းကိုချတဲ့အချိန်မှာဟောကဒီဘက်ကတွဲလောင်းကြီးလက်ကြီးကပြုတ်ကြသွားအဲ့မော်အော်ရတာတင်းတယ်အော်ရတော့ကျတော့ဩလို့ဒါအောင်ဟိုကဖြစ်တယ်အားချိန်မှာနောက်ကျတော့သူတို့ကလည်းအကုန်အဲ့လားလေးပြန်တင်တင်းပြီးတော့ဆေးရုံပို့ဆေးရုံဆေးရုံဝင်ပြောရဲဆေးရုံဆေးရုံဝင်လို့ဒီမှာဟောလူနာရောက်နေတယ်ဒီကလေးကသေတော့မှလို့ဘာလို့လဲအဲ့နဲ့ဘန်ရှင်မရှိမတင်ဘူးတဲ့မတင်တော့ကျွန်တော်တေသွားပြီထင်ပြီးတော့ငါတို့တေပြီလို့အဲ့ချိန်မှာဒုမကဲမမရှိတော့ဘူးပေါ့အဲ့ချိန်မှာမိမမဲ့အကြောင်းကဆီယမာကြီးတို့ရဲ့ဖုန်းဘယ်ကလေးကဘလို့မှတ်တာလဲမသိအဲ့ကလေးတယောက်ကလှမ်းဆက်လိုက်တာဟုတ်ကဲ့ဒါသူကျေးဇူးတဲ့ပါပါတယ်ဒါမှသူဘယ်သူပေါ်သွားတော့ကျွန်တော်မသိဘူးအခုထိလဲမသိခဲ့ရအောင်အဲ့နဲ့သူကဖုန်းသက်ပြီးလှမ်းခေါ်လိုက်ချိန်မှာမမကြီးကချက်ချင်းယောက်ချလာယောက်ချလာကြအောင်ငင်းတူတူဖြစ်တဲ့တော်တော်လေးဩငါသားလေးတွေသူရောပြေးလာပြေးလာပြီးကြတော့အမဆေးရုံပေါ်မှာဟိုဆေးရုံအောက်မှာပေါ့ဟိုလူသွားလမ်းမှာမန်လေးဟိုပြည်သူဆေးရုံမှာပေါ့ဟုတ်ကဲ့အချင်းမှာပိုင်ရှင်မရှိဘူးတင်းဘာညာပြောနေတော့မမကြီးကတရုတ်တရရောက်ချလာရောက်ချလာကြတော့ရှင်တို့လူဟိုဆရာဝန်တွေကပေါ့ဒီလူနာတွေကိုကဲတင်ဖို့တင်လာတဲ့ပညာတွေကလကားပဲတရားလူနာတွေဟိုလိုမျိုးဒုက္ခရောက်နေတဲ့သူတွေကိုကူညီဖို့အတွက်ဆရာဝန်လောက်ကြတာမဟုတ်လားတဲ့ဟိုနောက်ကျအဲ့လိုမျိုးမျိုးပြောနေတဲ့အချိန်မှာကျွန်တော်ဟောမမကြီးလာပြီပဲဆိုပြီးကျွန်တော်တီးပြောပြီးဆိုရင်မျိုးလုံးမေးပြီးတော့အားလျှော့လိုက်တာအားလျှော့လိုက်တဲ့ဒီမှာမမကြီးကဆရာဝန်ပြောဆိုနေတာကိုကျွန်တော်ကြားနေရပေါ့အချင်းမှာဒီမှာတော့အမြဲတမ်းတင်းပြီးဆေးရုံအပေါ်မှာဟိုလောက်ပေါ့ခရင်မော်တင်းအရက်ပြန်နေအားရပါဆေးဟိုတန်ကြီးတက်မဲ့ဟာတွေပေါ့နော်အချင်းမှာမမကြီးက
ဟိုဘာတော့ဘေးကနေပြောနေကျွန်တော်ရက်ပြက်နေနေတော့တော့ကြလန့်လို့လာဟုတ်ကဲ့ညလုံးကနေနေလေးမကြည့်နိုင်ကြည့်နိုင်တယ်ကြည့်ပြောအချင်းမတားတဲ့တာဘာသောင်းမှမမြင်တဲ့ငိုပြောပေါ့ငိုပြောတော့ကြတာဘာမှစားခြင်းလို့မမြင်ရှင်းတာအားပြည့်တယ်တီးပေါ်ပြီလို့အဲ့လိုပြောပြီးတော့ပြောလိုက်တော့ပေါ့အချင်းမဟိုကအာနဲ့မမြင်လဲကဲတဲ့ဟိုခဏနေခွဲသိကံဝင်တော့မှဆိုတော့အာနဲ့လှုပ်လို့ဆရာဝန်အမြန်လှုပ်ခိုင်းပြီးတော့ဟုတ်ကဲ့ကျွန်တော်ဟိုကျွန်တော်အရင်စိတ်ပူပြီးတော့ဟိုက operation ကိုအရင်ထက်ထိမှအပေါ်ငွေပေးလိုက်တော့ဘာမှမသိတော့အင်းဟုတ်ကဲ့အဲ့တော့အကိုရဲ့ဒါအကန်ကန်ကန်အစိုးရအကောင့်လို့ပဲပြောအောင်ပေါ့နော်ဒါဘယ်လိုပဲပြောကိုယ်အနေနဲ့အသက်အန္တရာယ်ကြုံရတဲ့အချိန်မှာတော့နော်တကယ်ကိုကဲကဲကဲနဲ့ပြန်ပြီးတော့လොမြောက်လာခဲ့တာအစိုးရအကောင့်လို့ပဲပြန်ပြောပါမယ်နော်အဲ့တော့အခုဆိုလို့ရှိရင်လည်းအကွာမတန်ဆွမ်းရေကူးချန်ပီယံအောင်ဖြစ်နေပြီအကိုနော်အဲ့တော့ချန်ပီယံဆိုရဲဒါကိုယ့်ရဲ့ဂုံကဘယ်သူနဲ့မှလဲလို့မရအောင်အရင်လဲဂုံကြီးစရာကောင်းလေလीနော်အဲ့တော့ဟိုအကိုကြောင့်လေးအကိုမင်းမြန်နေအကိုဆိုလို့ရှိရင်အဲ့လိုဖြစ်သွားပြီးနောက်ပိုင်းပေါ့နော်အကိုဘေးနားမှာတစ်ချိန်လုံးရှိနေတာဘယ်သူတွေလဲဟိုမိဘမဲ့ကြောင့်ပါပဲအကိုပြန်နေဖြစ်တာလားအဲကျွန်တော်တစ်ချိန်လုံးရှိနေတာမမီကတစ်ဖက်ဖက်ကနေလုံအားတွေကနေကူညီတယ်သူကကူညီနိုင်ရင်လည်းကူညီတယ်ပေါ့နောက်ရတော့ကျွန်တော်မြမကြီးဖေးကင်းကြတော့မမီလာတယ်တခါမှမရဘူးတဲ့ဆန်ချင်းကိုလည်းရအောင်ချူတယ်နောက်ရတော့ဘာလို့လဲဆိုတော့မမီလာတော့အားရှိရလေဟုတ်ကဲ့အဲ့ချိန်မှာဟိုမမီကလည်းဘေးကနေအားပေးတယ်နောက်ရတော့မမီကိုလည်းကျေးဇူးဆက်တဲ့အနေနဲ့ဒါဒီကလုံမယ်ဆိုပြီးတော့ဂတိပေးတာလည်းရှိတယ်အားနဲ့အားရေကူးကူးဖြစ်တာပေါ့ပထမကတော့ကျွန်တော်လက်ဖြစ်ပြီးတော့မှဆေးုံဆင်းလာတော့ကျတော့မမီကသူနှိပ်တဲ့ကီးဘုတ်ကိုချပြီးလက်နှိပ်ကီးဘုတ်လေဟုတ်ကဲ့ချပြီးတော့ရောတယ်ဒါနှိပ်ကြည့်တယ်ကျွန်တော်ဘာလို့ပုတ်ပြီးလဲမသိဘူးပေါ့နှိပ်ကြည့်ဆိုတော့တကွက်ချင်းလိုက်နှိပ်ကြည့်တာရတယ်တဲ့မမီကရတယ်ဆိုရင်အဲဟိုဖောင်တော်ကြီးအကြောင်းပရာဇိတာဖောင်တော်ဖုန်းတော်ကြီးအကြောင်းပေါ့ဟုတ်ကဲ့ခုနကကနေဦးတော်ဒီကတီကိုပုတ်ပြီးတယ်ပုတ်ပြီးတော့ကျွန်မဒီကလေးတို့အထားတာပဲနောက်ပြတော့ဟိုဒီကလေးကိုဆောက်ချောက်ပြီပေါ့ဟုတ်ကဲ့အဲဒီမှာဘုန်းကြီးကဆောက်ချောက်ပြီတယ်ဘလူနဲ့မှမတူအောင်လို့လေလိုလိုဘယူဆိုင်တယ်နောက်ပြီးတော့ဟိုပါဂျာမနီလားအော်စတြေးလားလာမသိဘူးဘုန်းကြီးကဒီ360ကျော်တယ်ဟုတ်ကဲ့အဲကျွန်တော်နှိပ်ဖို့အတွက်ကီးဘုတ်အကြီးပဲနောက်ပြီးတော့မောက်စ်နောက်ပြီးတော့ဒီပြင်အဲကီးဘုတ်နဲ့တိုင်နဲ့ join နဲ့သတ်တီရောအကုန်လုံးဟိုလာလူတဲ့လူချင်းရှိတာပေါ့လူခံမိတာဆိုတော့ဘုန်းကြီးကအလိုအလောက်တီကိုယူဆိုင်ပါတယ်ဟုတ်ကဲ့နောက်ပြီးတော့ဒီဖုံးဖုံးကြီးကိုလည်းဒီကနေကာရဝပြုပါတယ်ဟုတ်ကဲ့ဗျာเนาะအဲ့တော့ဘလူးဝဲဖြစ်เนาะဒါတကယ်အဆူအောင်ချီနေရနေပြန်လေရုံထွက်ပြီးတော့မှလူမျိုးရေဦးချန်ပီယံတယောက်ဖြစ်လာတာပေါ့အဲ့ဒါဆိုခုနကတော့ကျွန်တော်တီးလောက်ဆိုရှင်အဲ့ရစပြီးတော့ဒီဒီဇိုင်းအစဒီရေကူးပြသွားရေကူးပြသွားတဲ့အကြောင်းကြတော့တည်ချင်တယ်ရှင့်ကျွန်တော်စိတ်တက်ကြပြီးတော့ကျွန်တော်ဒီလက်ပြတ်ပြီးဘလူးဖြစ်တယ်ဆေးရုံပေါ်မှာဟိုခါတိုင်းကျွန်တော်လက်ပါတော့အိမ်နာတက်ရင်လေဟုတ်ဘောင်းနေပါလေကင်ပြီးမှဟိုလိုမျိုးဟိုတက်တာဆိုတော့ဟုတ်ကဲ့အာနာခါကျတော့ကျွန်တော်ဘောင်းပါတယ်မှတ်လို့ဆိုပြီးတော့လှမ်းကန်လိုက်တဲ့အချိန်မှာအိမ်နာကွက်လေးကိုချော်ကြဩလက်မပါတော့ကိုယ်တတိလက်လွတ်သွားဟုတ်ကဲ့ရှင်ဟိုမတီးတော့အာနေနောက်ခါကျတော့ဟောလို့အဲ့နေရာတခုအာနေသူဟိုကျွန်တော်စောင့်ပြီးတဲ့သူကအကုန်လုံးဝိုင်းသေးပြီးဟိုကလှုပ်တီးရလှုပ်နေတုတ်တင်ပြီးအာနေနောက်ခါကျတော့ဟောလို့အနာလေးနည်းနည်းကျက်ပြီးဆိုတော့ကျွန်တော်ခဏတစ်ဖြုတ်ဆိုရလမ်းဆင်းချောင်းမယ်ပေါ့အဲ့လိုဒီတွက်နေတဲ့အချိန်မှာကျွန်တော်သွားလိုက်တယ်သွားလိုက်ရတော့ဘယ်လိုဖြစ်လဲဆိုတော့လှေကားကိုကျွန်တော်မူးမမှတ်ဟိုလိုမျိုးမတိလိုက်ဘူးသွားရလက်ပါလေဆိုဘောင်ကိုသွားပြီးကင်လိုက်တယ်ဒါညိုစောင့်ပြီးပါသွားပါသွားကြအဲ့မှာတလိမ့်လို့ပြုတ်ကြသွားဟုတ်ကဲ့ကျုပ်ကြတော့ကျွန်တော်လည်းဘာမှမလုပ်တတ်တော့ဘူးလူကတားကိုနာနေအာနဲ့သူကအကုန်လုံးဝိုင်းပြီးလာထူပြီးအသေးုံပေါ်ပြန်တင်းအာနဲ့အဲ့ဒီကနေတစ်ရင်ကျွန်တော်စောင့်ပြီးတဲ့သူနဲ့ကျွန်တော်လည်းတကားများဟိုများလို့ကြတော့အာနဲ့ဟိုသူ့ကိုလည်းအပြင်ပြောပါဘူးကျွန်တော်ဘက်ကမှားတယ်လို့ဒီဟာပြောပါတယ်ဟုတ်ကဲ့မှားလို့အာနဲ့မမီးကမရွှေဘူးနင်တို့တွေသေအောင်နေသင်းတော့လေမမီးကဒီလောက်ထိလှုပ်ပေးတာဟုတ်ကဲ့အာနဲ့စိတ်ဆိုးသွားစိတ်ဆိုးရအမီးရောင်းရဲ့ကြောင်းလည်းရောက်ရောကလေးတယောက်ကကျွန်တော်ဟိုလိုမျိုးပေါ့ဟိုကဲ့ရတာကဲ့ရတော့ကျွန်တော်မခံနိုင်တော့ကျွန်တော်ထိုးမယ်ဆိုပြီးတော့သူ့ကို white ထိုးလိုက်တယ်လက်ကမှပါတော့သူ့ရင်ဝင်တွေကိုလဲပြီးတော့ရောက်သွားရောက်သွားကျွန်တော်ရင်ဘက်ကအိမ်ကိုကိုင်းပြီးထိုးတော့မလို့ကျွန်တော်စေးရုံစောင့်နေရဲ့ကလေးတယောက်ကကျွန်တော်နန်းလေးတယောက်ကတင်မင်းဆိုတဲ့ကလေးကသူကသူ့ထိုးမဲ့လည်းသူဖမ်းပြီးတော့မင်းလက်မပါလေသူဘာလုပ်တာအောင်ဆိုပြီးသူကဝင်ထိုးတာဝင်ထိုးတော့ကျတော့ဟောဘာမဟုတ်တဲ့ကိစ္စနဲ့ငါကြောင့်သူအဲ့လိုဖြစ်နေပြီဟာတော်ပြီဆိုရစိတ်တကြအဲ့ကြောင့်နေထွက်သွားလိုက်တာဟုတ်ကဲ့ပြန်တော့မှတစ်နှစ်လောက်ကြာအဲ2005ကျတော့ကျွန်တော်ကလေးတယောက်နဲ့နပန်းလုံးတာနပန်းလုံးတော့ကျွန်တော်ရှုံးသွား
ရင်လိုရမယ်မှတ်လို့ပေါ့အားနဲ့ဘလို့မှမရတော့ငေါဟောတော့ငါမဖြစ်ဘူးတော့ငါဒီလိုရှောက်တယ်ငါမျိုးရည်ကမျိုးတန်နေလို့ငါဒီလိုလိုက်ပြီးသူများပြီးတာစားနေမဖြစ်ဘူးဆိုရကျွန်တော်ဆရာမကြီးကိုကျေးဇူးဆက်တဲ့အနေနဲ့ဆိုပြီးတော့သွားပြီးပြန်သွားတယ်ကွန်ကြီးတော့တောင်းမမီးလို့သားချေကူးချက်မြန်ပြန်သွားလှုပ်ချင်တယ်လို့အဲ့မမီးကွန်ကြီးလှုပ်ပေးကွန်ကြီးလှုပ်ပေးလို့ရမလားသားတဲ့ပြောတရားမလို့ဘူးတဲ့လားတဲ့အားနဲ့ရေကူးချက်မြန်ပြောင်းလို့သူကမရေတမ်းကားနဲ့တင်တင်ပို့တင်တင်ပို့တော့ကျတော့ကျွန်တော်ရေထဲမှာနေတော့ကျတော့ဆရာမကြီးကဟိုဘယ်လိုပြောမလဲတရားတယောက်ကိုမှားကြတာနောက်ကလေးကိုလည်းကြီးခိုင်းတာကလေးတွေရေကူးတတ်တဲ့ကလေးတွေဟုတ်ကဲ့အဲ့ချိန်မှာမန္တလေးဟိုပါမန္တလေးဂျန်ငင်းအောင်ဟိုးမြောက်ဘက်ကချောင်းမကြီးအဲ့ဒီမှာရေကူးတာကလေးတော့အကုန်လုံးဟိုဘက်ကန်းရောက်ရင်ဒီဘက်ကန်းရောက်ရင်ချန်ပီယံပေါ့အဲ့လိုအော်တာပေါ့အော်တော့ကျတော့ကျွန်တော်ကရင်တော့ရေကူးတတ်တာကိုလက်ပါတော့ကူးတတ်တော့ကျတော့အော်လို့သိတဲ့ကြောက်အောင်လို့သူတို့လုပ်ပြန်အဲ့နဲ့ရေကူးတာရေကူးတော့ကျွန်တော်လက်မပါတော့အပေါ်ပြန်တက်လို့မရတော့ဟုတ်ကဲ့အောက်ကဟိုရတဲ့နုံးနေမျက်တည်တဲ့ဝင်တော့မျက်ကအရှိကြီးတယ်အဲ့ထဲဝင်သွားရောခြေောက်တွေကမျက်တည်နဲ့ညိဘလို့မှတက်လို့မရတော့အာနေဟိုကတော့တေးပြီဆိုရကျွန်တော်အချော့ပြလိုက်တာနောက်ကလေးတွေအကုန်လုံးဒါမျိုးထိုးကြီးလာကဲသွားဟုတ်ကဲ့ကဲရောအမှန်ပြန်တော့အာနောက်ရအဲ့လိုပဲဟိုဘက်ကန်းရောင်ရေကူးချမ်းမြေဘာညာဟိုရပေါ့အာနေငါအဓိကခေါင်းသုံးရမယ်ဆိုပြောတော့သူတို့အဲ့လိုကြောတာလည်းမကြောမှခံနေဘူးပေါ့စိတ်ကအာနေဟိုဘက်တဲ့သူတို့ကကူးချတော့ဝုန်းနဲ့ကူးချတော့ကျွန်တော်လည်းကဲကွာဆိုရဒါမျိုးထိုးချအဲ့ဟိုတယ်ဝင်ချတော့အဲ့ဟာနေပြန်ညိတာလောက်ချီတော့အမျက်တွေအားရပါချောင်းနဲ့ဆွဲဖြဲပြလိုက်ဆွဲဖြဲရောအောက်ကဟိုဟာကိုကန်ထုတ်ပြီးပေါ်တက်တော့အော်မကူးတဲ့ကူးတဲ့နဲ့ခွေးကူးနေတဲ့ကူးတော့ကူးတော့ဟိုဘက်ကိုရောက်အာနေဆရာလမ်းပြောမမီကိုလမ်းဟောဒီမားတဲ့ဟိုအောင်ကြီးရေကူးထက်သွားပြီတဲ့အာနေသူတို့ဆံမကြီးလည်းဝမ်းသာတာပေါ့ဟုတ်ကဲ့ဘေးရဘောကလေးတွေလည်းဝမ်းသာအဲ့ချိန်မှာမမီကကဲလာဟိုကျောင်းကနေအဲ့ခြေဦးတင်တယ်တော့သွားတာပို့ပို့ပြီးတော့အဲ့အချိန်မှာဆရာကျင်ဖုံးတို့ဆရာကြီးစမ်းမောင်တို့ဟာဒီကျွန်တော်စော့ဘက်အမတွေဘာညာပို့ဟုတ်ကဲ့ဒုနဲ့တွဲပြီးစော့အားနဲ့တွဲပြီးကူးပြတ်သွားတာပေါ့နော်အမခြေဦးချက်မြန်ဆိုပြီးအဲ့ဒီကနေစကြိုးစားလာမန်လေးနဲ့ကျွန်တော်နန်းရှင်းနဲ့အဲ့တကောနိုင်ဆိုတာလေဝေးကြီးပဲဟုတ်ကဲ့မနက်စောကြီး၄နာရီလောက်ဆိုရင်ကျွန်တော်ဘိုးဖနဲ့ဘာညာကလေးတစ်ယောက်ကိုစီကိုင်းစီကိုင်းပြီးကျွန်တော်ချီရင်ပြေးတာအော်အဲ့ဒီဟုတ်ကဲ့မိုင်းမရှိပါဘူးဆိုရင်ဟိုတော့စနမန်လို့ရှိမယ်ဟုတ်အဲ့တော့ဟုတ်အကိုကဒါဟိုကိုလက်ရှိတော့အတော့ရေကူးနိုင်သေးတာပဲကိုဒီလိုမျိုးဒါမတန်ဆွမ်းဖြစ်သွားတဲ့အချိန်မှာလည်းငါရအောင်လုပ်မယ်ဆိုရဲစိတ်နဲ့ပေါ့နော်ကြိုးစားရင်ကြိုးစားရင်လည်းဒါရေကူးချန်ပီယံတယောက်ဖြစ်သွားဖြစ်လာဟုတ်ကဲ့ဟုတ်ဇနီးရောပေါ့နော်အခုဆိုလို့ရှိရင်ဒီ live ဆိုရဲဘဝအကြောင်းအကိုရဲ့ဘဝအကြောင်းကလည်းတကယ်ကိုစိတ်ဝင်စားဖို့ကောင်းတယ်ဂိူနာလည်းတက်မိပါတယ်နော်အဲ့တော့အခုဆိုလို့ရှိရင်လည်းဒါအကိုချစ်တဲ့မိသားစုနဲ့ပေါ့နော်အထူးသဖြင့်မမီနဲ့ပြန်တွေ့နေရတဲ့အချိန်မှာမမီနဲ့အကိုနဲ့ဂျားရဲရအကြောင်းလေးတွေပြီးတော့နောက်ထပ်ပေါ့နော်ဇနီးရောသိချင်တဲ့အကြောင်းလေးလည်းရှိပါသေးရဲ့ရှင်အဲ့တော့နောက်တစ်ပိုင်းကြောက်လို့ရှိရင်ဇနီးရောဆက်ပြီးတော့ဆွေးနွေးကြပါအောင်နော်ဟုတ်ကဲ့ပါခင်ဗျာGalli Galli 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 GalliFG Live Lounge လမ်းမများကို Hotline Phone Number 39465133336ဆက်သွယ်ပြီးအိမ်ရောက်ငွေရှင်းစနစ်ဖြင့်မှာယူနိုင်ပါတယ်။ညံပွဲ Facebook Messenger မှာ Online E-ticket ဖြင့်လည်းဝယ်ယူရရှိနိုင်ပါတယ်။အသေးစိတ်ကိုတော့ FG Live Lounge Facebook Page မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။အဲ့တော့နိုင်ငံတော်ဒေဒီဆိုသူရင်တင်ရဲ့
每次的打击，所以的情况，看咱那性格也罢嘞。而我们另一份不离的面线，身体也弱，苦点啥比你也干弱，不离的的。就比如今天他罢嘞 ，Facebook 上你来谈 life 点啥比你罢一些。而今天嘛 ，solution 身体也弱，不满在没应该你 life 做嘞，破坏着你点啥罢嘞。而今天也弱，你 mask 脱掉了嘛，毕竟不地方嘞，不离的的，这边皮毛哇。而你 mask 脱掉了嘛 ，solution 也打过奥尼乌，一股钱币也冇了，不单算一股钱币，还过个没有钱币也没有，对面面呢，对生活也就啥个嘞。而对也破坏着你个面。เดี๋ยวสั่นนี่ไว้ใช่โอเคครับเกรอกอนิวีคุณอารอดาจอมบลูมิวชีกูแชมเปี้ยนผิดแค่เลยบ่เนาะเพราะว่าบลูมิวที่มาตั้งส่วนเดียวบลูมิวผิดแค่เลยสวยจังเลยที่ชาลิมีแกบ่เนาะเอาเลยครับแล้วก็กูที่อยู่เจ็บบ่เนาะที่เนมัสก็ตะละมาวินไปนะแหละอีกอ่ะไปมาวินน่ะแล้วสาวชินอมีเนี่ยเปลี่ยนไปแล้วตุ้ยเจนโนสุดแล้วล่ะสเตจบ่มาเปียวแกบ่เนาะเอาครับเออทีโลมิวโหอมีเนี่ยโหก้วยกว่าเนี่ยแหละเฉยมาแล้วกูบลูมิวมาตั้งส่ว
လည်းတွေးခြင်းတဲ့အချိန်မှာဘလူစပြီးစူးစားခဲ့တယ်မြန်မာစကော့တလန်မတိုင်ခင်ပေါ့နော်အဲ့ဒါလေးလည်းပြောပြပါလားဟုတ်ကျွန်တော်ဒီရေကူးချန်ပီယံစပြီးဖြစ်တော့ကကျွန်တော်အင်ဒိုနီးရှားမှာပါဟုတ်ကဲ့အဲ့ဒီမှာဖြစ်တော့ကကျွန်တော်ဟောအင်တာဗျူးလည်းဝင်ရတယ်နောက်ကျွန်တော်ပြောခြင်းတဲ့ဟာကြီးလည်းအဲ့ဒီမှာမပြောရဘူးဆိုတော့ကျွန်တော်ဂျင်းထဲမှာပြုတ်တက်ပြီးခံစားတာလေဘာလို့လဲဆိုတော့ဟိုကျွန်တော်ကဒီပြိုင်ဝဲပြန်လာတဲ့အတွက်ဒီအောင်ဝဲကြောင်းပဲပြောရမယ်ဒီဟိုနောက်ဘလို့ဆက်ပြီးရှင်ပြိုင်မလဲအဲ့ဒါကြီးပဲသူတို့ကမေးသွားတယ်ဟုတ်ကဲ့နောက်ကြတော့အခုလိုကော်တန်လန်မှာဟိုလိုမခေါ်ပြောတာအရင်တော့လည်းဘလို့လဲဆိုတော့အမေကိုတွေးခြင်းနဲ့သိရှိတယ်အဲ့လိုရှိခဲ့လို့ကျွန်တော်ဒီလိုပွဲမျိုးတွေကိုကျွန်တော်ကြုံပါသေးလို့ကျွန်တော်ဆူတောင်းတယ်ဟုတ်ကဲ့နောက်ပထမကကျွန်တော်မန်လေးမီဒီယာတယောက်ကကျွန်တော်အင်တာဗျူးပြီးတော့ဒီတင်ပြဖို့အတွက်ကျွန်တော်ကအဲ့တော့ကစိတ်နဲ့ကိုယ်နဲ့မကပ်ဘူးသူ့ကိုအကူအညီတောင်းပြီးတော့သူ့ကိုစော်ကားသလိုဖြစ်ခဲ့တယ်။အော်။အဲ့ဒါနဲ့ကျွန်တော်သူ့ကိုပြန်တောင်းမှန်တော့ကြာသူကစိတ်သာဆိုးသွားတယ်။ဘလို့မှဟိုလိုမျိုးမခံနိုင်အောင်ပေါ့။သူကလည်းပြောထားတဲ့အရာတွေကဘောင်းဟိုလိုမျိုးဖောင်ကျင်ထားမယ်ပုံနဲ့ပေါ့။ဘာလို့လဲဆိုတော့ကျွန်တော်ကအဲ့လိုလုပ်ပြီးပြောပြီးတော့တဏီယာကိုရောက်သွားတာ။ရောက်သွားကြတော့ဟိုသူ့ကိုစော်ကားသလိုဖြစ်သွားတာပေါ့။ဟုတ်ကဲ့။အဲ့မှာအเจ้าမတိုင်းဆိုင်စွာနဲ့မတိခဲ့ရပြန်ဘူးနော်။ကျွန်တော်အဲ့ဒီကနေပြောလိုက်မယ်ဆိုရင်မိကိုကျွန်တော်တွေ့ရနောင်မကြ။အခုကကျွန်တော်အမေတော်အသက်ကြီးမှကျွန်တော်ပြန်တွေ့ရ။ဒါမဲ့အမေရဲ့ကံတာပေါ့။အမေကလည်းဥဒတာကောင်းတာပေါ့။နောက်ကျွန်တော်လည်းအမေချစ်တဲ့သားဆိုတော့ကျွန်တော်ရှားခြင်းတာ။အခုလိုမြန်မာကော့တလန်မှာသွားရှင်ပြိုင်တော့ကြတော့မောင်လေးတဲ့ကိုယ့်ရဲ့ယဉ်နဲ့ရှိရခံစားချက်တွေကိုလည်းပြောလို့ရရဲ့နော်တဲ့။မာကီခံပေါ့။သူကအဲ့လိုပြောလို့ကြတော့ဟုတ်ကဲ့လို့ကျွန်တော်အမေနဲ့တွေ့ကျင်တာကျွန်တော်အဲ့ဒါကိုကျွန်တော်ပြောခြင်းတယ်လို့။ဒါမဲ့ဒီလိုပွဲမျိုးကိုကျွန်တော်မတက်ဘူး။အဲ့တော့ဒီလိုပြောမှာကိုလည်းတုံခါနေအဲ့လိုဖြစ်နေတော့じゃကျွန်တော်ဩလို့ကျွန်တော်ကနေ့လေသက်တိကရောက်တယ်ဟုတ်ကဲ့အဲ့ဒီမှာကျွန်တော်တို့နေ့လေသာကြွေးပြီးဘာညာအဲ့လိုဟိုဘာတော်အဖွဲတွေလည်းအများကြီးပဲဟိုသူဆင်းနေသူအမျိုးသားနဲ့သူပြန်ရတာဆိုတော့လေအဲ့ချိန်မှာကျွန်တော်ကနောက်ဆုံးဖြစ်သွားညာ7နာရီမှာကျွန်တော်ပြန်ဘာလို့လဲဆိုတော့သူကအဲ့ချိန်မှာကျွန်တော်အင်တာဗျူးတယ်ဒါအားတဲ့ပါပြိုင်မှာတော့ကျွန်တော်သပိန်စီပြမှာဒါပေမဲ့ကျွန်တော်အတွက်မဟုတ်ပါဘူးလို့ကျွန်တော်လိုမတန်ဆွမ်းနောက်ပြီးရတော့ဒီစိတ်တက်ကြနေတဲ့လူကောင်းတွေအများစုရှိပါတယ်သူတို့ဘာလို့ရမှာမသိဘင်းနဲ့သူတို့တချို့ကြောင့်အဆုံးစီရင်သွားတဲ့လူတွေရှိကြအဲ့လိုတွေရှိကြတော့ကျွန်တော်ကြည့်ပြီးအတူယူဖို့အတွက်ကျွန်တော်လာပြီးတော့အားပေးဖြစ်နောက်ဖြစ်ပါတယ်ပေါ့ဟုတ်ကဲ့အဲ့ချိန်မှာကျွန်တော်တခုတော့နည်းနည်းပြောချင်ပါတယ်ဆိုပြီးတော့အဲ့မှာကျွန်တော်ပြောတယ်ဟောနောက်ကြတော့အနီမိုးတို့နော်အနီခိုင်နေကြီးတို့ပေါ့နောက်ရဟိုနောက်ရတိုင်းလူကြီးဟိုဟာဆက်ဥမမောင်ကြီးတို့ဦးတီတို့ဦးတီတို့ဟုတ်ကဲ့ဦးတီတို့ပေါ့သူတို့ကမေးတယ်ပေါ့တားရတဲ့ဟိုမေးလဲပြန်တွေးခြင်းနဲ့ဆိုတဲ့ဟုတ်တယ်လို့ကျွန်တော်အဲ့ဒါလေးနည်းနည်းပြောခြင်းလို့ပါခင်ဗျာတဲ့အဲ့လိုပြောပြောကျွန်တော်အမေဘသူဘဝနောက်ကြတော့အမေကဘယ်မှာနေတယ်ရန်ကုန်မှော်ပြီးတိုက်ကြီးအနီလေရင်ဝင်းအနီပေါ့အဲ့ချိန်မှာအမေကကျူးကျော်မြေမှာနေတယ်လို့ကျွန်တော်ကြားတယ်ကြားကြအဲ့လိုပြောလိုက်တော့ကြတော့ဟုတ်啊ကျွန်တော်လည်းအမေကိုဒါအတွေ့ကျွန်တော်ဒီပွဲမှာပြောရတဲ့အတွက် तू ကဟိုလိုမျိုး तू လည်းကြည်ပြတယ်ကျွန်တော်လည်းဒါဝမ်းသာတယ်ဟုတ်ကဲ့အဲ့နေရာအမေကဒီပြင်းလူတွေနဲ့ဟိုလိုမျိုးရိုက်ပြတယ်ကျွန်တော်ဒီမှာရောက်မလာဘူးဒါပေမဲ့ကျွန်တော်အမေကိုတွေ့ကန်ဒီပေါ့ဒီလာတဲ့ပဲဟုတ်ကဲ့ရှင်ဒီလာတဲ့ तू က24ရက်နေလာမသိဘူးဟော23ရက်နေကပို့ထားတာကျွန်တော်ဟောမဟုတ်တော့ပါဘူးတချို့ကလိန်ပြီးတော့ပတ်စံနေပါကြီးလိုချင်တဲ့လူတွေဖြစ်မယ်ထင်တာပဲအဲ့ဒါကျွန်တော်မကြည့်ဘူးမကြည့်တော့ကျတော့အဲ့နဲ့သူ့ရဲ့အကြောင်းဆုံးနဲ့ကျွန်တော်မဖတ်ဘူး
နောင်နေမှလည်းကြတော့ဟိုလိုမျိုးပေါ့ကျွန်တော်ကရေချိုးနေဟုတ်ကဲ့ဆရာကလာပြောဆရာဆရာတို့ပေါ့သူကလာပြောကြတော့အောင်ငင်းဦးရဲ့မင်းဝမ်းသာတရားပြောအောင်မင်းဟာဆရာလဲလို့ပြောမနေနဲ့ကျွန်တော်ထင်လွဲခဲ့တယ်လို့အဲ့လိုကျွန်တော်ပိတ်ပြောလိုက်တာမင်းကဘာထင်လို့လုံးလဲကြောက်မေးတရားလာမို့လားဟုတ်တယ်မင်းဘလို့သိအောင်ကျွန်တော်ကသိနေတယ်လို့အဲ့နဲ့ဟိုမင်းဝမ်းသာတရားတခုဆိုတာနဲ့ကျွန်တော်သိလိုက်တယ်လေဟုတ်ကဲ့အဲ့အဲ့လိုပြောလိုက်တော့ကြာအေးတယ်မင်းတို့ဒီမှာဟိုဖုန်းနံပါတ်တောင်းနေနောက်ကြတော့ဟိုကမက်ကေတီကေခံရပေါ့ဖုန်းလေးလှမ်းစပအောင်ပေါ့အဲနောက်ကြတော့ဒီသူတို့ရုံးရလဲချိတ်ပေးမယ်ပေါ့ဟုတ်ကဲ့နော် Facebook ပေါ့အဲကျွန်တော်ရဲ့အကောင့်ကိုလည်းတောင်းတယ်တောင်းတော့ကြတော့အဲ့နဲ့ကျွန်တော်လည်းအဲ့လိုပြောပြလိုက်တာနောက်ပြတော့ဟိုအနေညာက24ရက်နေညာကျွန်တော်မနက်မိုးလင်းတော့ကြာကျွန်တော်သူ့ပို့ထားတဲ့ရဖတ်ကြည့်တော့နောက်ကြတော့အမေကဖုန်းကြီးချောင်းမဟိုလိုမျိုးဖုန်းကြီးချောင်းအနီးတန်လမ်းမှာနေထိုင်ကြောင်းကိုပြောတယ်နောက်ပြကြတော့ဒီသားသမီးဘယ်နှယောက်ထားခဲ့လဲနောက်ကြတော့သားဘသူဘဝမပြောနိုင်ပါမဲ့မတယောက်နဲ့နောက်ကြတော့ဟိုအဲ့သူရာသဝင်အကုန်လုံးရေးထားတယ်ကျတော့ကျွန်တော်လည်းအောက်ကဖုန်းနံပါတ်ကိုဆက်သွေးပါဆိုတော့ကျွန်တော်အဲ့ဒီကောင်နှိပ်လိုက်တယ်နှိပ်ပြီးလမ်းခေါ်လိုက်ချိန်မှာဟိုမဆူမူထွေးကဟယ်လိုတဲ့ဟိုနေမားတို့ဒီဖုန်းကဟိုမော့ပြီးရလာလို့အဲ့ချိန်မှာဟုတ်တယ်တဲ့ဟိုတားအမေဆိုလို့ပါလို့လမ်းမီဆက်သွေးတာပါလို့အဲ့ချိန်မှာဟိုတဲ့မြန်မာကိုတန်းလမ်းမှာပြိုင်နေမောင်လေးလာတယ်ဟုတ်လို့အားနဲ့ခဏလေးနော်တဲ့ဟိုကတလန်းနှလန်း၄၅လန်းလောက်ဆိုရင်လည်းဟိုအမေတီရောက်ပါတယ်တဲ့နီးနီးလေးတဲ့တွားခေါ်လိုက်မယ်တဲ့အဲ့ချိန်မှာတွားပြီးခေါ်လိုက်တာပေါ့စပိန်နဲ့ဆိုတော့ခုနအမေပြောလို့သိတာဟုတ်ကဲ့အဲအဲ့လိုတွားခေါ်တော့ကြတော့အားနဲ့အမေကဟိုမောင်လေးတဲ့ဟိုဖုန်းပြန်ခေါ်တယ်အောင်နော်တဲ့မစ္စကောပြီးပေါ့အားနဲ့ကျွန်တော်ပြန်ခေါ်လိုက်တယ်ခေါ်လိုက်တော့ကြတော့တားတဲ့အောင်ငင်းလာတဲ့ဟုတ်ပါတယ်လို့အဲ့လိုကျွန်တော်သွေးတာနဲ့သွေးတာနဲ့ပြောလိုက်တယ်အဲ့ချိန်မှာဟိုဘယ်လိုပြောရမလဲဆိုတော့ဟိုသူအဲ့ဒီမှာဘုံကြီးကျောင်းထဲမှာနေသွားတယ်နောက်ကျတော့အဲ့သူနေခဲ့တဲ့အိမ်ကဘသူဘဝပေါ့ဟုတ်ကဲ့အဲ့ချိန်မှာသားတယ်မိစိတ်မိလေးတို့မသိဘူးလားတဲ့ဟုတ်ကဲ့ခုနမိစိတ်မိလေးတို့မသိဘူးပေါ့ပြောခဲ့တလို့ပဲပေါ့နော်အဲ့လိုတော်တော်ကြီးချိန်ဆမိပါတယ်အန်တီဟိုပြောခဲ့အတော်ကြီးအကြောင်းကြီးနာမည်တွေပါပြောပြလိုက်တယ်နော်အဲ့လိုအချိန်မှာပြန်ပြီးတော့တွေ့ဆုံသွားပြီးတော့သားမီးနဲ့အခုလိုမျိုးဆုံတွေ့သွားရတယ်ပေါ့နော်ဟုတ်တယ်ခင်အဲ့တော့အကိုဆိုလို့ရှိရင်အခုပေါ့နော်မမီးနဲ့လည်းပြန်ပြီးတော့ဆုံတွေ့ခွင့်ရခဲ့ပြီခုနကမမီးကတော့ဇနီးကတော့အင်တာဗျူးဖို့အတွက်အန်တီကိုစတူဒီယိုထဲမှာခေါ်ထားရတယ်ဒါပေမဲ့အနည်းကနည်းနည်းဟိုစိတ်လှုပ်ရှားပြီးတော့ကျမကြီးလေးချောင်းလေးနော်အန်တီကိုတော့မိကုန်းလေးအစမမီးတော့အကိုနဲ့ပဲထပ်ဆွေးနွေးရမယ်ဆိုရင်အကိုကအခုချက်တဲ့မမီးနဲ့လည်းပြန်တွေ့ပြီအဲ့တော့အကိုအဖြစ်ဆုံးဆန္ဒတွေကတခုပြေသွားပြီပေါ့နော်အဲ့ရှင်းဆက်ပြီးတော့ဆိုလို့ရှိရင်အကိုမမီးနဲ့အတူတူလှုပ်ချင်တဲ့အရာတွေဘာရှိ